အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာ light jam အကြောင်းလေးပါပဲlight jam ကဘာလို့တာလဲဆိုရင်ကျွန်တော်တို့ interior exterior တွေကိုပထမအဆုံးကျွန်တော် lighting နေချိန်ခဲ့တာတွေdome light တွေဖန်နီးတယ်ဘာတွေညာအကုန်လုပ်တယ်ပေါ့ exposure တွေတင်တာတွေအဲ့ဒါတွေအားလုံးကိုကျွန်တော်တို့ manually လုပ်ခဲ့ကြတယ်ဒါပေမဲ့ဒီ light jam ကိုအသုံးပြုခြင်းအပြင်တော့ကျွန်တော် manually လုပ်စရာမလိုတော့ပါဘူးအဲ့တော့ကျွန်တော်တို့ light jam ကိုဖွင့်လိုက်ပြီဆိုတော့သူ့မှာနှစ်မျိုးကြတယ် exterior interior ဆိုကြပါတယ်အဲ့တော့ကျွန်တော်တို့ exterior ကိုအရင်ဆုံးကြည့်ကြည့်အောင်အဲ့တော့ exterior မှာ light source က sun and sky ရ HDR ဆိုရင်နှစ်မျိုးရှိတယ် sun and sky ကဘာလို့ဆိုလို့ကျွန်တော်လဲဆိုရင်ကျွန်တော် vray sub data ရင်ကိုဖွင့်လိုက်ပါမယ်နော်အဲ့မှာကျွန်တော် sun light ပေါ့ sun and sky ကဆိုလို့ကျွန်တော် exterior မှာ sun and sky ကိုအသုံးပြုမယ် HDR ရင်အသုံးမပြုဘူးအသုံးမပြုဘဲနဲ့auto lighting နဲ့ချိန်ပေးပါပေါ့အဲ့လိုမျိုးတောင်းဆိုရအဲ့တော့အောက်ကကျွန်တော် altitude variation ကဘာပြောင်းလဲခြင်းလဲဆိုရင်ကျွန်တော်တို့သူ့ကို6ထိရှိတယ်နော်8က3နဲ့သူတို့အမြဲတမ်းမြှောက်တယ်ပြီးရင် generate က24 variant ဆိုပြီးထွက်တယ်ဘာကိုဆိုလို့ကျွန်တော်ဒီအကွာဝေးပါအဲ့လို8ဆိုပါဆိုသူ variation ဖြစ်တဲ့အတွက်ကြောင့်သူ3ညလဲကြာကျင်ကြမယ်10လဲကြာကျင်ကြမယ်ဒါမှမဟုတ်6လဲကြာကျင်ကြမယ်အဲ့တော့အဲ့လိုမျိုး random ကြမှာပါ random အောင်မှသူကဘယ်နှကွက်ကြမှာဆို8ကွက်ကြပြီအောက်က variation ကြဒီနေရဲ့ position ဒီ position အခုဆိုဥပမာကျွန်တော်တို့0 degree မှာကြာမယ်တစ်ချက်3ခါဆိုတော့သူနောက်တစ်ခုဖြစ်တဲ့90 degree မှာတစ်ခါကြာမယ်အဲ့လိုမျိုး variation generate လုပ်တာပါအောက်က thumbnail side pixel ကကြာကျွန်တော်ဒီအနောက်ကပေါ့ဒီလိုဒီကောင်နေဝင်မလားနေဟွာလုံးမလားsorry နေဝင်မလားနေမြင့်မလားနေမြင့်မလားပေါ့ဒါပေမဲ့ကျွန်တော်160ပဲလောက်ပါအောက်က thumbnail side pixel ကကြာ160ပဲထားပါသူ့ရဲ့ default resolution မှာတော့ဗာလဲဆိုတော့နေဝင်မလားနေမြင့်မလားဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ကျွန်တော် generate လုပ်ကြည့်ရအောင်ကျွန်တော်တို့အပေါ်ဆုံးဟာကိုကျွန်တော်တို့8ကွက်ထားခဲ့တဲ့အတွက်ကြောင့်သူနေရဲ့ position 1 2 3 4 5 6 8ဆိုပြီးကြာတယ်အဲ့တော့အောက်မှာ3မျိုးပဲထားမှဆိုတော့3မျိုးစီပဲကြာပဲအဲ့ကျွန်တော်တို့ generate ကရပြီ generate မှာကျွန်တော်တို့ခုနလိုမျိုး generating လုပ်နေတဲ့အချိန်မှာ store လိုက်မယ်ဆိုတော့သူဒီ equal နားမှာပြီးမှဆိုရင်ဒီမှာပဲ store တယ် save ကကြတော့ဒီဟာကြီးတစ်ခုလုံး preset အနေနဲ့ save တာ result ကကြတော့ပြန်ပြီးတော့ကျွန်တော်တို့တွေနောက်တစ်ခုအနေနဲ့ဖန်တီးမယ်ဆိုတော့ result ပေါ့အဲ့တော့ကျွန်တော်တို့ဒီကောင်တွေက lighting သူချိန်ပေးထားတယ်အားလုံးသူ lighting ချိန်ပေးတာကိုကဒီ lighting လေးကြိုက်တယ်ဆိုပါဆိုဒီပုံစံလေးကြိုက်တယ်ဆိုပါဆို click ချက်ပေးလိုက်ပါနောက်ပြီးရင်ခဏဖြတ်လိုက်ပါပြီးရင် vray sub data light မှာသူက light jam ရင် dome ရင် sun and sky ဆိုပြီးပါသွားတယ်ပြီးရင်ဘာထက်ရှိအောင်လဲဆိုရင်ကျွန်တော်တို့ run camera မှာလဲ 13.976 ဆိုပြီးသူက auto ချိန်ပေးထားပါတယ်အဲ့ကျွန်တော် run လေးချက်လောက်ချကြည့်လိုက်ပါနော်အဲ့ဒါကျွန်တော်တို့ခုနပုံစံတွေးခဲ့တဲ့အတိုင်းပဲသူက lighting ချိန်မိတာပုံစံဖြစ်တယ်အဲ့တော့ light jam ကိုကျွန်တော်တို့တခါလေ lighting ချိန်ရရင်ပြင်းလာတာတွေလို့မချိန်နိုင်တဲ့အခါမှာဆိုတော့သူ့အကူအညီအနေနဲ့အသုံးပြုလို့ရတယ်အဲ့နည်းနည်းတော်တော်လေးတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်ကတော့ကိုယ့်ဘာသာချိန်တာကြိုက်တဲ့လူမလို့ကိုယ့်ဘာသာကိုပဲချိန်တာများတယ်ချိန်လို့ကောင်းလားဆိုရင်ကောင်းပါတယ်အသုံးပြုလို့လည်းလွယ်ကူတယ်ပြီးတော့ဘာမှ quality ရော့တာတွေ realistic မဖြစ်တာတွေအတွက်လည်းစိုးရင်စရာမလိုဘူးနော် live jam နဲ့ပဲပြောင်းမယ်ကျွန်တော် reset ပဲလုပ်လိုက်မယ်ကျွန်တော်ဒီမှာ10ခုပြောင်းထားခဲ့လို့နော်ဒါလေးကိုကျွန်တော်တို့4ခုပဲဆိုပါစို့ပြောမယ်ဆိုဒီ position လေးပေါ့ဒီ live jam ကိုခဏဖြတ်လိုက်မယ်နော် sum light မှာဒီကောင်ပေါ့10ခုပဲကျွန်တော်ထားခဲ့မယ်sorry ဒီ value ဆိုတော့10ခု variant 10ခု3ညကြာခြင်းလဲကြာမယ်10ကြာခြင်းလဲကြာမယ်19ကြာခြင်းလဲကြာမယ်သူကြာခြင်းလဲကြာဒါပေမဲ့4ခုပဲကျွန်တော်တို့ variation လုပ်မယ်ဒီအောက်က sun position ကိုတော့ကျွန်တော်10ထိလုပ်လိုက်မယ်အဲ့ generation သူက4နဲ့10နဲ့မြှောက်နေကြပါအဲ့တော့ generate variant 40ကျွန်တော်ဒီမှာ generate လုပ်မယ်ထပ်ပြီးတော့အဲ့တော့ stock save result ကတော့ခုနပြောခဲ့တဲ့အတိုင်းပါပဲအဲ့ကျွန်တော်တို့ဒီကောင်ကိုဒီ position ကိုကျွန်တော်လောက်ခဲ့တာက4ခုဒီကောင်ကိုလောက်ခဲ့တာက10ခုအဲ့ဒီ position လေးနဲ့ပဲ1 2 3 4မှာ9ခုเนาะ9ခု10ခုဆိုပြီးကြာတယ်ဒီကောင်လေးနဲ့ပဲကျွန်တော်10ခုကြာတယ်ဒါပေမဲ့နေရဒီပုံစံပဲ
နေရဲ့အမြင်အောင်ဒီပုံစံပဲကျွန်တော်တို့နောက်တစ်ခုအနေနဲ့ကြာမယ်နေပုံစံပြောင်း၄ခုထိကျွန်တော်တို့ကြာမှာဆိုတော့2ခုတော့ပြီးပြီအဲ့လေကိုပါတာကို like တက်ချက်လို့လည်းရမှာတွက်ချက်ခြင်းလည်းပါကျွန်တော် stop လုပ်လိုက်တော့မယ်ဒါကကျွန်တော်တို့ sun နဲ့ sky ကိုသုံးတာ HDRI ကျွန်တော်အသုံးပြုလို့ရတယ် HDRI ပြောင်းလိုက်ပါသူကတော့ vray ကျွန်တော်က 5.2 ဖြစ်လို့ HDRI custom set ဆိုပြီးအသုံးပြုပြောချင်တာဒါကဘာလဲဆိုရင်ဒီကျွန်တော်တို့ file နဲ့နေပြီးတော့ယူလို့ရတယ်ဆိုတဲ့သဘောတရားပဲ file နဲ့နေယူတဲ့ဟာကိုမှ variant လုပ်မယ်ဆိုတဲ့သဘောသူကဒီကောင်က style မျိုးစုံပြောင်းတယ်ဒီနောက်ကတိန်နေပိုင်း style မျိုးစုံပြောင်းတယ်ခုနကတော့အကောင်ကိုနေရဲ့ position ရွှေ့မှာပေါ့သူလည်းအတိုင်းပဲ2ခုပဲမြှောက်နေကြအဲ့တော့10ကိုကျွန်တော် style 10ခုပဲ10ခုမှာဒီကိုဘယ်နှခုပြောင်းမလဲဆိုတော့4ခုပဲပြောင်းမယ်အဲ generate လို့ seed ကကြတော့ variation မှာဒီ2ခုလုံးရဲ့ဘုံ variation ပြန်ရွေးတယ်10ထားရင်နည်းပြောင်းလဲမှုလေးကနည်းနည်းလေးနည်းမယ်14တို့20တို့များလီပြောင်းလဲမှုများမယ်အဲ့တော့ကျွန်တော်10ပဲထားမယ် thumbnail site ကရရဒီနောက်က site ကိုပြောတာ160ပဲထားတာကျွန်တော်2040တို့ပဲဖြစ်ဖြစ်256တို့ပဲဖြစ်ဖြစ်ကိုချက်တဲ့ resolution ထားလို့ရတိုးတော့160ပဲထားပါဘာဖြစ်လို့လဲဆိုတော့နည်းနည်းအများကြီးပြောင်းလဲသူ့မှာတိတာပြောင်းလဲခြင်းဘာမှမရှိဘူးအဲ့တော့ generate လုပ်မယ်သူ့ကိုကျွန်တော်တို့ style 10ခုလှည့်တာ4ခုเนาะအဲ့တော့ဒီ style တွေပဲဒီ date style တွေကိုပဲကျွန်တော်10ခုမှာ degree 4ခုပြီးရင်နောက် style တစ်ခုပြောင်းမယ်ဒီ4ခုထိဒီကြာမယ်အဲ့တော့နောက်ဆုံးထိကို generate ထိလုပ်လို့ရတယ်ကျွန်တော်တော့နေပြရတာဖြစ်တဲ့ကြောင့်ကျွန်တော် stop လုပ်လိုက်ပါတော့မှာဆိုပြီးရင်ကျွန်တော်ဒါလေးကြိုက်တယ်ဆိုပါဆိုကျွန်တော်တို့ click ပေးလိုက်ပါဒီမှာ light jam dome ဆိုပြီးတော့ပေါ်လာတယ်ကျွန်တော် stem light တွေဘာတွေတောင်သူ auto ပိတ်ပေးထားတယ်ပြီးရင်တော့ HDR sorry camera exposure တွေဘာတွေတော့ပြောကြမလို့ runner ချကြည့်လိုက်ပါဦးနော်ကျွန်တော်တို့ခုနယူခဲ့တဲ့အတိုင်းပဲသူပြတယ်ပြီးရင်ကျွန်တော်တို့ down light ပေါ့ industry တင်ခြင်းနေမတင်တာပိုကောင်းပါသူ light ဒီ light နဲ့ချိန်ပြီးသားဒီအလင်းရောင်တိုင်းဆိုတော့မချိန်တာပိုကောင်းတယ်အဲ့ကျွန်တော်တို့ဘာတွေလောက်ရမလဲဆိုရင်မချိန်တာပိုကောင်းတယ်ဒီ industry เนาะမပြောင်းတာပိုကောင်းတယ်လို့ဆိုလိုတာပါဘာလို့မလဲဆိုကျွန်တော်ဒီမှာ material တွေပေးပြီးကျွန်တော်တို့ environment ဘာတွေအကုန်လုံးဖန်တီးပြီးဆိုရင်ဒီကောင်အသုံးပြုပါအဲ့ဒါပိုကောင်းပါဘာလို့ဆိုတော့နည်းနည်းလေးဒီအပြင်ကဒီ material တွေဘာတွေနဲ့လည်းနည်းနည်းလေးချိန်တာပါလို့ပါ AI power ဆိုလို့အသုံးပြုတာဖြစ်တဲ့ကြောင့်အကုန်လုံး PC တော့မှ live gen နဲ့သုံးတာအဆင်ပြေပါတယ်အဲ့ result ထပ်လုပ်လိုက်မယ်ကျွန်တော် exterior ပြီးတော့ interior မှာတော့ sun and sky မရှိရဒါတွေပဲဘာမှမဟုတ်အဲ့တော့ကျွန်တော်ဒီ interior တော့ကျွန်တော်မစမ်းပြတော့ဘူးเนาะ interior မှာလည်းသူတို့ဒီနေပြောင်းလဲမှာပါမယ် position ပြောင်းမယ် degree ပြောင်းမယ်ဒါပဲ interior တော့ interior မှာ HDRI သုံးတာနည်းတယ်လုံးဝအသုံးမပြုပြောလို့လည်းမှန်တယ်ဒါပေမဲ့တချို့စင်းတွေတော့နည်းနည်းပါးပါးလေးအသုံးပြုပါတယ်အဲ့တော့ဒီနေ့ကတော့ light jam အကြောင်းရင်းလေးပါပဲကျွန်တော်တို့ဒီဗီဒီယိုကြည့်ပြီးတော့ပြန်လဲအသုံးပြုလို့ရပါတယ်ဒီနေ့ကျွန်တော်ပြောခဲ့တာတော့ vray light jam အကြောင်းအလေးပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လဲဆုံတွေ့ကြပါမယ်